သာသနာတော်နှစ်2955ခုနှစ်ကောဇာတကရေ1355ခုနှစ်တကူလပြီးကျော်တရက်2014ခုနှစ်အေပြီလ15ရက်မန္တလေးတိုင်းဒေသကြီးပြည်ဦးလွင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယာသာသနာစင်တာဓမ္မရတိမဟာဓမ္မတဘာဓမ္မယုံတွင်ဆင်းကျင်းပပြုလုပ်အပ်သည့်တင်းကျပ်အကြက်နှစ် ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ဦးလောက်အောင်ဒေါခင်မီရိုးအာရီစုရေမောင်ချမ်းမြေအောင်နှင့်ဦးအောင်လွယ်အောင်ဒေါအင်ဒရာအောင်တာမောင်အောင်စီဖြိုးသမီးမချောသိရီလွင်မိသားစုတို့၏အမတဒါနာဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်မြတ်ဗုဒ္ဓ၏ဝိဇ္ဇာစရဏတမ္ပဏဂုဏ်တော် အကြောင်းတရားဒေသနာတော်ဒီကနေ့ညတစ်ပါးတွင်ခန္ဓာကိုယ်ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာဂုံကိုအာယုံပြုကာတိကျူးဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောဂပကောတိဟိပိယပမေယံကာလံကရုဏတော်တိတုကရာနိ ခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဣချမ်းသာစီပွားလူလာတောင်းတာဂုံပေါင်းခါသဖြင့်နာထမိညာခြင်းရှင်တော်မြတ်ဖျားသည် ကမ္ဘာကိုတိဟိပိဂရေကဘာအေးအတွက်တင်ချာတို့ဖြင့်တော်လဲအဘယ်မေယံရေတွေ့တိုင်းဒါဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးကအတိတောကရဏီဥစ္စာအသက်ချေလက်အင်္ဂါ မေတ္တာကြီးမှာသမိတာနှင့်တထာဇနီဆွဉ္ဉ္ကြီးဟုကျတိတဝေငါသွယ်အစုအလုံးခဲရင်တော်မူရောကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်၍ခေရံလက်ချင်းမြေလုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မင်းသူကတောဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီ မဟာကရုဏိကတ္တတဝါမြရင်ဝေတာကဲ့သို့တနာချစ်ခင်မာကရုဏာရှင်ဖြစ်တော်မူသောဒါသနာတတဝိနည်းများစွာတတဝါဤချမ်းသာစီးပွားလူလာတောင်းတာဂုံပေါင်းခါသဖြင့်နာထမိညာထိုးရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြောက်မံကိုလျော့ပြီ ကရောယောကျုရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမြတ်ဗုဒ္ဓ၏ဝိဇ္ဇာစရဏတမ္ပဏဂုဏ်တော်သောဘဂဝါဣတိပိ ဝိဇ္ဇာစရဏတမ္ပဏောဘုန်းတော်ချီမာထိုရှင်တော်မြတ်ဖျားဟာအခုလိုအစဉ်တန်းမြင့်တဲ့ဝိဇ္ဇာ၃မျိုးဝိဇ္ဇာ၈မျိုးစရဏ၁၅မျိုးလို့ဆိုတဲ့တရားဓမ္မတွေပြည့်ပြည့်ဝဝကုန်ကုန်လုံးလုံးအစွမ်းကုန် ထူးခြားစွာပြည့်စုံတော်မူတဲ့တော့ကြောင့်ဝိဇ္ဇာစရဏတမ္ပဏလို့လောကကြီးတစ်ခွင်လုံးဟာလူပြည်သားမကနတ်ပြုံနတ်ပြည်ပြမပြည်နတ်ပုံပြမပုံတိုင်းအောင်လွှမ်းခြုံပြီးတော့ကြော်ကြားတာဖြစ်တယ်ဝိဇ္ဇာစရဏလို့ဆိုတယ်ဒီရည်ချင်းနှစ်ရက်နဲ့ပတ်သက်ပြီးတော့မှတ်ထားဖို့ရ ဝိဇ္ဇာဆိုတာအသိပညာလောကမှာဝိဇ္ဇာဆိုတဲ့စကားလုံးအောက်မှာပညာရအမျိုးမျိုးပြောဆိုကြတယ်။မြတ်စွာဘုရားလက်ထက်တုန်းက
ဝိစာဆိုတဲ့စကားလုံးကိုအတိပညာအတ္တပညာခစ္စားတဲ့အတိပညာအတ္တပညာမျိုးကိုဝိစာလို့ဒီလိုအတိပဲဖော်တယ်စရဏဆိုတာအဲ့ဒီဝိစာဆိုတဲ့အတိညာရဖို့အတွက်ချင်းချံကြိုးကုပ်အားထုတ်ရတဲ့နိလန်းကိုစရဏလို့ခေါ်တယ် စရဏနဲ့ဝိစာနှစ်ခုပေါင်းစပ်လိုက်တဲ့အခါမှာသူကစရဏချင်းစဉ်တစ်ခုကိုကျင့်မှဝိစာဆိုတဲ့ပညာရတစ်ခုကိုရနိုင်တယ်လို့ဒီလိုယုံကြည်လာခဲ့ကြတယ်ပေါ့မြန်မာနိုင်ငံမှာလည်းပဲကြည့်လေဝိစာပညာရတ်ဝိစာအတ္တပညာတို့ခေါ်တာအမျိုးမျိုးခေါ်ကြတယ်ဒီ အတ်လို့ခေါ်တဲ့ပညာရပ်ကိုဝိစာလို့ဘာသာပြန်ကြတယ်။ဒါကြောင့်မို့တစ်ချိန်တုန်းကရန်ကုန်တက္ကသိုလ်ကိုဝိစာသိပ္ပံတက္ကသိုလ်ဆိုပြီးခေါ်ခဲ့သေးတာ။အဲ့ဒီဝိစာဆိုတဲ့စကားလုံးနဲ့ဒီဝိစာစရဏသမ္ပန္နောဆိုတဲ့စကားလုံးဟာရှင်ညွန့်နာခြင်းတူသလားလို့ဆိုလုံးဝမတူဘူး။လုံးဝမတူ။နာမည်ပဲတူနေတယ်။ဒါဖြင့်ဒီဝိစာဆိုတဲ့စကားလုံးကိုဘယ်သူကစသုံးလာတာတုံးလို့ဆို အိန္ဒိယနိုင်ငံမှာခဏိတိဒီသုံးခါရှိတယ်။ဗြဟ္မဏေကဒီစကားလုံးကိုဝိစာဆိုတဲ့စကားလုံးကိုသူတို့သုံးကြတယ်။သူတို့ခေတ်ကပညာဓာတ်တွေမှန်သမျှဝိစာဆိုတာ။ဒီပညာဟောတတ်။ဝိစာဆိုတဲ့ပညာရဟာလက်မှုပညာနဲ့မဆိုင်ဘူးသူက။နှုတ်မှုပညာတစ်ခုမျိုး။အတ်ဆိုတဲ့ပညာရမျိုးပေါ့နော်။သူက သိပ္ပံဆိုတဲ့ပညာရက်ကသူကပုံသေးထားတာပုံသေးနီးနဲ့သွားတဲ့ပညာရက်ဝိဇ္ဇာဆိုတဲ့ပညာရက်ကတော့တပည့်ကလည်းဆရာတဲ့တာချင်းသွားသွားမှာပဲသူကမတူနိုင်ဘူးဝိဇ္ဇာဆိုတဲ့ပညာရက်ကသင်လည်းပဲပြည့်ပြည့်ဝဝတတ်ချင်မှတတ်တာသူမသင်မဲနဲ့လည်းသူကတတ်ချင်တတ်လာတယ်အရည်ချင်းပေါ့ကိုယ်ပိုင်အရည်ချင်းလေးတွေပေါ့ ဝိဇ္ဇာပညာရက်ကအင်တာမန့်နေကျယ်တယ်ပေါ့ဒီကနေ့ခေတ်ဒီအောင်အိန္ဒိယနိုင်ငံမှာဒီစကားလုံးကိုသုံးလုံးမယ်သို့တော်အတန်းတက်ကလေးနည်းနည်းကွဲတယ်အိန္ဒိယမှာသုံးတာမြန်မာအတန်နဲ့ဝိဇ္ဇာလို့ခေါ်တာမဟုတ်ဘူးသူတို့ကြတော့ဝိဒ္ယာဝိဒ္ယာလို့ခေါ်တယ်ဒါတွေရပင်းတဲ့ဝိဒ္ယာမြန်မာပြည်ရောက်တဲ့အခါကျတော့ပါဠိစကားလုံးရောက်တော့ တရားကိုစလို့ပြောင်းပြီးတော့ဝိဇ္ဇာဖြစ်သွားတယ်။ပါဠိစကားလုံးအစ်ဝိဇ္ဇာကိုနိုင်ငံတကာအတန်အတွက်နဲ့ဖတ်တဲ့အခါကျတော့ဝိဇ္ဇာလို့ဖတ်ပြန်တယ်။နော်။အဲ့တော့မူရင်းကဝိဒ္ယာ။ဝိဒ္ယာကနေပြီးတော့တရားကိုစပြောင်းလိုက်တဲ့အခါဝိဇ္ဇာ။မြန်မာတွေကဝိဇ္ဇာလို့ဖတ်တယ်။နိုင်ငံတကာအတန်အတွက်တိရီလင်္ကာတို့ဒီနာထိုင်းတို့ကမ္ဘောဒီးယားတို့ အိန္ဒိယလိုဆိုတဲ့နိုင်ငံတွေကပါဠိစကားလုံးဝိဇ္ဇာဥရောပနိုင်ငံတွေအပါအဝင်ဖတ်တဲ့အခါဘယ်လိုဖတ်တော့ဆိုဝိဇ္ဇာအဲ့လိုဖတ်တယ်ဝိဇ္ဇာဝိဒ္ယာဝိဇ္ဇာဝိဇ္ဇာဆိုတဲ့စကားလုံးအတန်ကတော့မြန်မာတနေငံနဲ့ပဲရှိတယ်မြန်မာလူမျိုးတွေထွက်တဲ့အတန်အဲ့တော့အိန္ဒိယနိုင်ငံမှာဂဏိတိကျောင်းကိုဘယ်လိုခေါ်တော့စကူးကိုဘာသာပြန်တဲ့အခါမှာဝိဒ္ယာလယလို့ပြန်တယ် ဝိဒ္ယာလယအာလယဆိုတာဝိဒ္ယာဆိုတာပညာအာလယဆိုတာတရားအသိပညာတွေဖြန့်ဖြူးတဲ့နေရာလို့ဒီလိုဆိုလို့တဲ့ဝိဒ္ယာလယစကူးကိုဝိဒ္ယာလယလို့ပြန်ပြီးတော့ကောလိပ်ကျတော့သူတို့ကမဟာဝိဒ္ယာလယလို့သုံးတယ်တီဟိုရောအိန္ဒိယရောမဟာဝိဒ္ယာလယတက္ကသိုလ်ကျတော့ဝိစ္ဝဝိဒ္ယာလယလို့ခေါ်တယ်ဝိစ္ဝဆိုတဲ့အဓိပ္ပာယ်က အတ္တပညာအာလုံးဆိုတဲ့အဓိပ္ပာယ်ရတယ်။မြန်မာတွေအာလုံးသိကြတဲ့ဝိသုချုံဆိုတာဝိစ္စကမ္မပဲ။ဝိသဝိစ္စဆိုတဲ့အိန္ဒိယစကားလုံးဟာအာလုံးဆိုတဲ့အဓိပ္ပာယ်ရတယ်။ဝိသုကမ္မဝိသုချုံဆိုတာဝိသုနဲ့ဝိစ္စနဲ့တူတူပဲ။အလုအာလုံးကိုလုပ်တယ်လို့ဆိုလို့တယ်။ဝိသုအာလုံးသောကမ္မအမှု အလုအလုံးကိုလုံးလို့ဝိတုကမ္မဝိတ္တဂျုံနတာလို့ဗမာပြည်မှာတော့ခေါ်ကြတာပေါ့နော်
let the master yield your arm lamb deep. Alone, Saudi, Saudi, do weapons in her. Loga Yiva, concession loaded lube, no? We in a payman, a colo, the jamming are kind as she do kind. Do la loda, a colo. Every with the joan, we took gamma, so that the galong or jibby with the joan, no colo. Every we do a day by me away. We do, we saw, we dialea, university. Don't you know? Throsiva. A don't know near Anja. Bear sense of Belodone, bear sense of Belodone. English galone, Anja, drepeta with that shit. Yamajivaro, a little drepeta, machine. Academy, I let decadu. Institute, you are let decadu. Who are let decadu? Dear let decadu. Eredo, Institute, you will let decadu, Lupiane. Ta, Sandeku, the madam. College so in Yamazagala, below Domele. School so in below Domele. Hobby, school so a chow. Yar, school chow. College at a donzia machine of Arons or college per college yamia. Take it to University General below Cobia no, no, sir. I am as a river barre, take it to John B. Take it to look college and HR, University. Rabbi Institute, Academy, Varujara, Blue Corozo, Tamatare, Sam City, Dreja, Alongo, Degado, Jibe Kocha. At a dozen net to Mahopulu, Tamatare, Sam Machi, Upset Nipo. Degayara, Tamatade Nepo. English, Dizagalongo, Domesui, a set, Yamabi, Mabalu Koame, Pamasaka. Leve de Ku, Tamatade Nabo, no? Hello, Namatama, Bada Bianaha, Mumu Mabiam. Shiruma is reju, for you don't deem me the law of your amateur solution. Take pound, Surena, many pianger. Maha, take pound, a little pianger. Oh, it's reju, they ban. Say they ban also, Medicare Institute piano. A good jar of say take a dope, shall I? Medicare University, look beyond the lama, beyond la Ramadeu. เออตะกะตุဖြစ်သွားပြီအဲ့တော့ဆိုလိုတာကတော့သူအဆင့်နဲ့သူအင်္ဂလိပ်စကားလုံးကိုပမာစကားလုံးတီထွင်ဖို့လိုအပ်နေတယ်ပေါ့အဆင့်လိုက်တီထွင်သွားရမယ်မတီထွင်လို့ရှင်လေဗယ်တွေမှားကုန်ခေါ်ခြင်းအားခေါ်ပြန်ခြင်းအားပြန်ဆိုတာမျိုးဖြစ်လာတယ်ပေါ့အဲ့ဒါလို့တော့မဖြစ်သင့်ဝိဒ္ယာလယစကူးမဟာဝိဒ္ယာလယကောလိပ်ဝိစွာဝိဒ္ယာလယ University. ပြည်ရင်သုံးမှုံပြည်ရင်သုံးမှုံနဲ့ခေါ်တာပြည်ရင်သုံးမှုံဆိုတာဒီဘယ်နေ့မွေးဖွားရင်ဘာဖြစ်တယ်ညာဖြစ်တယ်ဒါတွေကိုပြောတာမဟုတ်ဘူးဣရုဝေဒယစုဝေဒသာမဝေဒဆိုတဲ့ဝေဒကျမ်းနေအင်တာမဂါထာတွေနဲ့အလွန်များတယ်နတ်တွေကိုချီးမွမ်းပြီးတော့နတ်ပူဇော်တာတွေလည်းပါတယ်ပေါ့အဲ့ဒီဝေဒကျမ်းနေဟာ ဘရမင်းနေပဲတင်ရတယ်အဲ့ဒီဝေဒကျမ်းနေကိုတင်တဲ့နှစ်ကာလဘယ်လောက်ကြာလဲလို့ဆိုရင်စတင်တာတော့ဘယ်ရွယ်ကတင်တယ်တော့မသိဘူးဒါမှတော့16နှစ်လောက်ဆိုရင်လူဟာပညာစတင်တယ်လို့ထင်တယ်အခုခေတ်ကတော့ငါးနှစ်ဆိုရင်ကျောင်းပို့ပလိုက်ပြီနော်အဲ့ဒီခေတ်ကတော့16နှစ်လောက်မှတင်မုံရတယ်40နှစ်ရှင်းနှစ်ကျောင်းတက်ရမယ်သူတို့ခုခေတ်40နှစ်တာကျောင်းတက်ရင်တော့အဖိုးကြီးဖြစ်ပြီးသေးကြတယ် ဘရမင်းနေကျောင်းတက်တာ40နှစ်ရှင်းတယ်အဲ့တော့မပြည့်ပါဘူးအဲ့ဒီအချိန်မှာဗြဟ္မာစာရီလို့ခေါ်တယ်အတ္တမဘရမင်းနေဟာဝိရဇ္ဇနေကိုသင်ရတာဝိရဇ္ဇဆိုတဲ့ထဲမှာစေဇန်းနေလည်းပါတယ်ဒီအဟောပေရီနေကြီးပဲမဟုတ်ဘူးသူတို့ကအင်တာမတ်များပြားလာတဲ့ပညာရတ်တွေအဲ့ဒီပညာရတ်တွေကိုပြည့်ပြည့်စုံစုံသင်ရတယ်ဥပမာမယ်လူလောကထဲမှာကြပြားရေးတာတွေလည်းပါတယ်စာရီဖွဲ့နှဲ့ပုံနေ
ပြောဖို့ဆိုဖို့နေအကုန်လုံးအလင်္ကာကျမ်းတို့စံကျမ်းတို့ဆိုတာစကားကိုအလင်္ကာတန်းစာဆင်ပြီးဘယ်လိုပြောမလဲဖလာဝါရီဖြစ်အောင်ပြောနေတယ်ဟောပါတယ်အကုန်လုံးပါတယ်ပေါ့သူတို့စီမှာရတ္တမြောက်အောင်ရေနီပြောဆိုနီးဆိုတဲ့ပညာရတ္တအများကြီးပါတယ်ဂရမ်မာဆိုတဲ့ပါဠိတွေပါတယ်အကုန်လုံးပါဠိမဟုတ်တရားကျမ်းတွေပါတယ်အဘိဓမ္မာကျမ်းလို့ဆိုတဲ့ဏိကန်တုလို့ခေါ်တယ်တိပ္ပိနေရဲ့အမည်
Eri Veda Tongongu, Tachwami Solushi. Eri Brahmingu, De Wait Jo, De Wait Solo Kore. Wisa Domani Piesondu, Lukora. Pero di Yaso Piaye, Wisa Serena Tambana Lusura. Thuruva Vira Tongong, Tate Bugu Udale. Wisa Doma Lutamate Trukeka. Yes, of a puinla de cajaro. E menu vira domuni tataha. Tumia ye tara, tumia so tara as a gau, noga light so viro, no? She got no dead ten dorago, noga lapita lapisa. Tumia pure as a gar, no young can pure and then menu a de wiza lu cornida. Bama mohu, chetu ye ten tada luwe. She got yote hau, noga light yupatao, dao de wiza corn. ငါပြောတဲ့တေဝိဇ္ဇာကအဲ့ဒီလူဟာတွေမဟုတ်ဘူးလို့သူလို့ဆိုလိုတယ်။မြတ်စွာဘုရားလက်ထက်ကြတော့တေဝိဇ္ဇာဝိဇ္ဇာသုံးပါးဆိုတာအကြီးအကျယ်ပြောင်းလဲမှုကြီးဖြစ်သွား။ဗြဟ္မဏေပြောတဲ့တေဝိဇ္ဇာဝိဇ္ဇာသုံးပါးဆိုဒီမှာဝိရာကျန်သုံးကျန်ကိုတတ်လို့ရှင်။ဝိရာသုံးပုံကိုတတ်လို့ရှင်ဝိဇ္ဇာသုံးပါးနဲ့ပြည့်စုံသူလို့သူတို့ကဒီလိုသတ်မှတ်တယ်။မြတ်စွာဘုရားကအဲ့
ဒီအဲ့ဒီဟာမျိုးတွေကိုဝိဇ္ဇာလို့မခေါ်ဘူးလို့ဆိုဒီလိုဆိုတာပေါ့အဲ့တော့ရသော်ဗျာဝိဇ္ဇာ၃ပါးလို့ဆိုတယ်ဒီဝိဇ္ဇာဟာတာမန်နဲ့ရနိုင်တဲ့အနေထားမရှိဘူးအလွန်ခက်ခဲတယ်ရသော်ဗျာရဲ့ဝိဇ္ဇာ၃ပါးလို့ဆိုတဲ့ဟာကအကျဉ်းချုပ်ပြောမယ်ဆိုရင်ပုဒိအာပုဒိအာ ပုစရာပုဗ္ဗေနိဝတ္တနုဒတိညာဒီဆိုတာဒိဗ္ဗစက္ခုညာအာကအသွဲခေယညာလို့ဆိုတယ်ဒီညာ၃မျိုးရာမှာဝိဇ္ဇာ၃ပါးနဲ့ပြည့်စုံတယ်လို့ဒီလိုသတ်မှတ်တယ်ခုနကလိုစာသင်လို့တတ်လာတာဥပမာအခုဗမာတွေပြည့်ကြီးရွတ်တယ်လို့ပေါ့စာအုပ်ထဲရေးထားတာရကြက်ရကြက်ပြီးရရွတ်လို့ခေါ်တာပေါ့ရလို့ရွတ်နေတယ်သူတို့ကအဲ့ဒါလို့ရလို့ရွတ်တယ်ရရွတ်တွေကို ဝိဇ္ဇာသုံးပါးနဲ့ပြည့်စုံသူလို့ဒီလိုဆိုတော့မြတ်စွာဘုရားကအဲ့ဒီရယွတ်တွေကိုဝိဇ္ဇာနဲ့ပြည့်စုံတယ်လို့မပြောဘူးတဲ့ငါကငါတို့ဝိဇ္ဇာသုံးပါးဆိုဒီမှာပုပ္ပေနိဝါဒနုဒတိဝိဇ္ဇာတဲ့ပုပ္ပေနိဝါဒဆိုတာလူတိုင်းလူတိုင်းဟာအတိတ်ဆိုတာရှိတယ်ဒီဘဝတွေမှာအတိတ်ရှိတယ်လို့ဘဝတွေမြောင်များစွာအတိတ်ဘဝတွေရှိခဲ့တယ် အဲ့ဒီအတိတ်ဘဝအကြောင်းအရာတွေကိုပြန်ပြီးတော့သိနိုင်တဲ့အသိဉာဏ်မျိုးကိုမှဝိဇ္ဇာလို့ခေါ်တယ်အစင်တာအမြင့်သွားပြီပေါ့တာမန်ပုဂ္ဂိုလ်တွေဒီဝိဇ္ဇာအသင်လို့ရတာမှမဟုတ်တာကျင့်ရမယ်ဟာလေအဲ့တော့ပုံနာတွေလက်လက်မမီဘူးဒီဝိဇ္ဇာကြတယ်လက်လက်မမီတော့အဲ့ဒီမှာသူတို့ကလည်းအတော်ခံမြင်တာမြတ်စွာဘုရားကိုပုံနာတွေကမတည့်ဘူးဘုရားကဒါကြောင့်မို့အိန္ဒိယနိုင်ငံမှာသာသနာမြန်မ
ဘရမင်းတွေကလုံးဝမကြိုက်တာမြတ်စွာဘုရားမြတ်စွာဘုရားကလည်းသူတို့နှိပ်ွက်တယ်တတော်ကိုနှိပ်ွက်တယ်ဘယ်လောက်ထိအောင်နှိပ်ွက်တယ်ဆိုမင်းတို့ရှင်းအောင်ပြမနာတွေရဲ့ခြင်းစဉ်ကခဏခွေးတွေမှာပဲရှိတော့တယ်ဆိုတာတောင်ပြောတယ်ဘယ်လောက်ထိအောင်ပြောတာနှိပ်ွက်တာလဲအဲ့တော့ဘရမင်းတွေကတော်စိတ်ဆိုးတာဘုန်းကြီးတို့ဒီ 1989
အမှုထမ်းနေတယ်ပမောက္ခကြီးကသူ့နာမည်ကဥပတ္တယာလို့ခေါ်တယ်အဲ့တော့ဘုန်းကြီးကအိန္ဒိယရောက်တော့ဟိုသွားရမလို့လို့ဒီသွားရမလို့ပေါ့ဆန်စကရစ်ယူနီဘာစီတီနဲ့သွားကြွိုင်းတယ်ကြွိုင်းတဲ့အခါအဲ့ဒီဆရာကြီးကသူကကုညီပေးတာပါဠိဆိုတော့ပါဠိထဏာကိုသူကကုညီပေးတာကုညီပေးတော့သူကအိန္ဒိယနေပါတဲ့ ဟင်းနုစကားတအောင်သင်ပါနဲ့ပြောတာပေါ့ဘုန်းကြီးကလည်းဟင်းနုစကားသင်ခြင်းလို့မဟုတ်ဘူးအင်္ဂလိပ်စကားကျွမ်းကျွမ်းချင်ချင်တတ်ချင်လို့သွားတာတော့အစီအမံပြေသေးဘူးသူနဲ့သို့တော်လဲစတူဒင့်ဗီဇာရအောင်သူကကူညီမယ်လို့အဲ့ဒီလိုကူညီနေတဲ့အချိန်မှာသိမကြဘူးအဲ့ဒီပမောက္ခကြီးကမကြမ်းမှမှဖြစ်လာတော့ဘီအိတ်ချူတက်ကတူတွေကဆေးကိုညီမှာသွားတက်တယ်တက်တော့ဘုန်းကြီးတို့သွားမေးတယ် သိမကြဘူးအဲ့ဒီပမောက္ခကြီးကဆုံးသွားတယ်ဘာကြောင့်ဆုံးတာတော့လို့မေးတဲ့အခါကျတော့သူကဗြဟ္မဏကြီးပဲဗြဟ္မဏကြီးပြီပဲသူကဗုဒ္ဓဘာသာဆိုတော့ပြမနာတွေကိုစန့်ကျင်တယ်စန့်ကျင်တဲ့အခါကျတော့ဗြဟ္မနာတွေကသူ့ကိုသိမုန်းတယ်ပုံသားတွေကမုန်းတဲ့အခါကျတော့သူသေးအောင်လို့တဲ့ဘလက်အာတွေနဲ့သူကသူတို့က လောက်ကြတယ်လို့အဲ့လိုပြောတယ်ပေါ့ဘုန်းကြီးတို့တော့မသိပါဘူးဘလက်အာတွေနဲ့အတိုက်အခိုက်တွေနဲ့လောက်တာနေမကောင်းတာကိုထပ်ပြီးတော့ပိုးနေမကောင်းအောင်ဘလက်အာနီးပညာတွေနဲ့အောက်လန်းနေတွေနဲ့လောက်တာဆုံးသွားတဲ့အဖိုးကြီးဘာလို့လောက်တာတော့ဆိုဒီလူကြီးရှိရင်ပြမင်းနေပြတ်တယ်ပေါ့သူကလည်းဘလောက်ထိအောင်လောက်တော့ဆိုရင်ပုံသားတွေကောထမင်းကြွေးတဲ့အခါမှာ အလုံးသမားတွေရောဇက်မတူတဲ့လူတွေပါအကုန်အတူစားခိုင်းတာဇက်ကိုချေပြတ်တာဟိုလူတွေကအဲ့ဒီလိုမလုံနိုင်ဘူးလုံးဝမလုံနိုင်ဘူးအန်တချေပဲလို့ခေါ်တယ်သူကထိတောင်မထိရဘူးအဲ့လိုလူတွေကိုအောက်တန်းစားတွေကိုထိကိုမထိရဘူးဇက်နေဆိုပြီးတော့မထိရဘူးအဲ့ဒီလိုလူတွေနဲ့ထမင်းတူတူစားခိုင်းတာဆိုတော့စိတ်နာတာပေါ့ဒါသူလူအတိုင်းဝိုင်းကိုသွားစော်ကားသလိုဖြစ်တယ်ပြီးတော့သေလို့ရှိရင်လည်း အိန္ဒိယဗြဟ္မဏီရဲ့ထုံးစံတေးရင်ရှေ့ကတိုင်ပေးပြီးနောက်ကလိုက်ဆိုရတဲ့စကားပါတော့ဆိုရာမနံစัจ္ချာဟဲဆိုတဲ့စကားကိုဆိုရာမနံဆိုတာရာမဘုရားရဲ့အမည်နာမသည်စတ္တယာဟဲမှန်ပါတယ်ဆိုတာရှေ့ကရာမနံဆိုလိုက်နောက်ကစတ္တယာဟဲကြည့်လိုက်လို့ရှိရင်ကလာမတာချသွားလို့ရှိရင်အလုံးကနှကမ်းမွေးတွေနေကြည့်ပဲအမျိုးသမီးမှမလိုက်ရတာဟုတ် မျိုးသားတွေကြီးပဲရှေ့ကတယောက်ကရာမဏံဆိုနောက်ကစတ္တယာဟဲအဲ့ဒီလိုနဲ့ပဲတဟဲတဲ့ဟဲပြီးတဲသွားတာဝေးကြီးအဲ့ဒီဆရာကြီးကတော့ဘုရားဘာသာဆိုတော့သူကမလုပ်ဘူးဆိုးဘုရားတရဏံဂစ္ဆာမိအတုဝါချတဲ့အခါမှာရာမဏံစတ္တယာဟဲမဆိုရဘူးဘုဒ္ဓံစာရဏံဂါချာမိဆိုတာချပေးတယ်ပုံနာတွေဟာသူအမြင်ကတ်တယ် အမြင်ကပ်ပေမဲ့သူရှိနေတော့ဘာမှမတော်လှန်နိုင်ဘူးသူကပတ်စံတအားချမ်းသာတယ်သူရဲ့ညီအကိုတွေကတအားချမ်းသာတာတတိကြီးတွေဘလောက်ထိအောင်ချမ်းသာတာတော့ဆိုတော့သူတို့နေတဲ့တိုက်ကြီးပေါ်မှာဟယ်လီကော်ပတာဆင်းလို့ရတယ်အိန္ဒိယဝန်ကြီးချုပ်အင်ဒီရာဂန္ဒီကသူတို့စီကိုလာတွေ့ရတယ်ကောင်းကင်ကနေလာပြီးသူတို့အိမ်အမိုးပေါ်မှာဟယ်လီကော်ပတာကျပြီးတော့သူ့အကိုလာတွေ့တာအဲ့ဒါလောက်ထိအောင်ပတ်စံလဲချ
ဒီဆံမီမဆိုရင်လဲဆိုပြီးတော့အဲ့လိုနေရတယ်အဲ့သူလဲတည်ရောဗုဒ္ဓံသရဏံကိစ္ဆာမီပျောက်သွားပြီရာမဏံစัจ္ချာဟဲ့ပြန်ရောက်တယ်เนาะအဲ့ဒီလိုမုံဒီပြီးတော့သူ့ကိုတတ်ကြတယ်လို့ပြောတာပဲဘုန်းကြီးတို့အဲ့လိုကြားခဲ့တာသူအတုပါလိုက်ဖို့ပါတယ်အဲ့တော့ဆိုလိုတာကဗြဟ္မဏီကယသဗျာကိုအလုံးမုံနေအလုံးမုံတာကခုနကစံတမ္မမှုတွေက သူတို့နဲ့စန့်ကျင်မဲ့တည်းကြီးပဲဖြစ်ကုန်အဲ့တော့မြတ်စွာဘုရားကဝိဇ္ဇာသုံးပါးဆိုဒီမှာသူတို့လက်လမ်းမမီဘူးစိတ်ကူးတဲ့တောင်မတွေ့နိုင်တဲ့ပုပ္ပိနိဝါဒနှုတ်တတိဝိဇ္ဇာမဝိဇ္ဇာအစစ်မင်းတို့ဗေဒသုံးပုံကဝိဇ္ဇာအစစ်မဟုတ်ဘူးဆိုတော့အဲ့ဒီခေတ်ကအကျုကိတ်တဲ့လူဆိုပြီးပညာတတ်တွေကဗြဟ္မဏီပဲလေသူတို့နှိမ့်ချခံရတော့ဘယ်ခံနိုင်မလဲတော်တော်ခံပြင်းတာပေါ
sama.
ဘုရားနိဗ္ဗာန်တော့တတိတဲ့အတိတ်ဘဝကိုသိနိုင်ရမယ်ဒီပညာနဲ့သိနိုင်တဲ့ပုဂ္ဂိုလ်မှဝိစာဒါဝိစာတစ်ခုပဲကိုယ့်ရဲ့အတိတ်ဘဝဘယ်လောက်ပဲရှိဝေးတဲ့အတိတ်ဘဝပဲဖြစ်ဖြစ်ပြန်လှန်ပြီးတော့အမှတ်ရနိုင်တဲ့တတိစွမ်းအားရှိတဲ့အတိပညာမျိုးတဲ့ဒါကဘယ်ကနေသွားရတာတော့ဆိုတော့သမထကျင့်စဉ်တစ်ခုကိုကျင့်ပြီးတော့ အနည်းဆုံးပထမဇန်ဒုတိယဇန်တတိယဇန်ပြီးတဲ့အခါစတုတ္ထဇန်ရပြီးတော့မှဒီအသိဉာဏ်မျိုးကရနိုင်တော့အဲ့တော့တမန်ပုဂ္ဂိုလ်တွေမရနိုင်ဘူးစာကျက်တယ်လို့ကျက်လို့လည်းမရဘူးပုံသားတွေဘယ်လို့မှလက်မမိဘူးအဲ့ဒါကမှဝိစာအစစ်ဆိုပြီးတော့မြတ်စွာဘုရားကပုဗ္ဗေနိဗ္ဗာန်တော်တတိဉာဏ်တဲ့တစ်ခုအတိတ်ကိုသိနိုင်တဲ့ဉာဏ်ပဲအတိတ်သိတယ်ဆိုတာဝိုးရွာရသိတာမဟုတ်ဘူး ခုခေလူဝင်စားတွေဘယ်တော့မှဗာဖြစ်ခဲ့တယ်ဆိုတဲ့အသိမျိုးမဟုတ်ဘူးသူကအတိတိကြကြမနေ့ကဖြစ်ပျက်တဲ့ခုကိုဒီနေ့ပြန်ပြောသလိုတိတိကြကြအကုန်သိနိုင်ရမယ်သူကအဲ့ဒီညာရတာလို့ရှင်တိတိကြကြအကုန်သိတယ်မြတ်စွာဘုရားဆိုလို့ရှင်အတိုင်းတာအကန့်တမရှိအတိတ်ကိုသိလို့ရတယ်ရှင်သာရိပုတ္တရာကြတော့တသိန်းချေနဲ့ကဘာတသိန်းကာလအတိုင်းသာသိနိုင်တယ်ဟိုဘက်ကုန်သိဘူး မရှင်မကတ္တဘာတို့ကြတော့ကဘာတသိန်းလောက်ပဲသိနိုင်တယ်ဟိုဘက်ကိုမသိနိုင်ဘူးစာရိတ္တတိဉာဏ်မမိဘူးဘောဝဲရောက်တဲ့ကမှောင်သွားတယ်သာသနာတဲ့ဒီနာမရူပပြိစေတာဉာဏ်မရတဲ့သာသနာဘာက30ကျင့်စဉ်ကျင့်တဲ့ပုဂ္ဂိုလ်တွေကကဘာ40ပဲသိနိုင်တယ်ဟိုဘက်ကြောင့်မသိတော့ဘူးသူဟိုဘက်ကိုဆက်သွားလို့မရဘူးအဲ့ဒါလို့ ဉာဏ်ကြီးရဲ့ဒီဉာဏ်ရဲ့ဆွမ်းဆောင်နိုင်မှုအင်အားခြင်းမတူဘူးပေါ့လူတွေဟာလူတွေရဲ့မျက်လုံးပဲကြည့်လိုက်ပေါ့အပေါ်မော့ကြည့်ဘေးကြည့်လူဟာဘယ်ခါပဲကြည့်ကြည့်ကိုကဒီကောင်းကင်ဆက်ဝန်းကြီးအလယ်မှာပဲရှိနေတယ်လေဘယ်ပဲကြည့်ကြည့်ဒီတိုင်းပဲကိုကဘ호ရောက်နေတယ်ဘာလို့လဲဆိုကိုမျက်စိကတလောက်ပဲမြင်တာကို မဟုတ်ဆက်ဝန်းကြီးအတွင်းမဲ့လူကမြင်လို့ရတာဟုတ်အဲ့ဒါမျက်စိရဲ့အတိုင်းတာတစ်ခုပဲ eyesight ရဲ့ပမာဏကတလောက်ပဲမြင်လို့ရတယ်ဟိုဘက်ကမမြင်ရဘူးမရှိလို့မဟုတ်ဘူးတလောက်ပဲမြင်နိုင်တာကောင်းကင်လှမ်းကြည့်လိုက်တိမ်များမိုးပြာကြီးကိုမြင်နေရတယ်ဆိုတော့အဲ့ဒါအဆုံးမှမဟုတ်တာကိုမျက်စိကဟိုဘက်ထိမမြင်ရလို့အဲ့ဒီနားရင်ရက်သွားတဲ့သဘောအဲ့တော့ဘုဗ္ဗေနိဗ္ဗာန်တော်နုဒတိဉာဏ်ဆိုတာလည်းပဲဉာဏ်ရဲ့စွမ်းရည်ကြီးရင်ကြီးသလောက် အတိုင်းတာအကန့်တမရှိမြင်နိုင်တယ်လို့ဒီလိုဆိုတာအဲ့ဒါမှဝိစာနောက်တစ်ခါဒိဗ္ဗဆက်ခုဒိဗ္ဗဆက်ခုဆိုတာနတ်တည်ရဲ့မျက်စိကဝေးတဲ့အရာကိုလည်းကြည့်လို့ရတယ်ကွဲနေတဲ့အရာကိုလည်းမြင်နိုင်စွမ်းရှိတယ်လူတွေမြင်ခွင့်နဲ့ပို့ပြီးတော့စွမ်းရည်တတ္တိထက်တဲ့မြင်အားကောင်းတဲ့အသိဉာဏ်တစ်မျိုးကိုဒိဗ္ဗဆက်ခုဝိစာလို့ခေါ်တယ် အတိတ်ကန္တမာနုတခေနာဆိုလူတွေရဲ့မျက်စိမြင်တဲ့အတိုင်းအတာအထိအများကြီးတာလွန်တဲ့မျက်စိတစ်မျိုးဒါလည်းပဲစတုဒ္ဓဆံရပြီးတဲ့အခါမှာဒိဗ္ဗဆက်ခုဆိုတာဖြစ်တယ်အဲ့ဒီဒိဗ္ဗဆက်ခုကလည်းပဲအတိုင်းအတာတစ်ခုနဲ့အလင်းရောင်ဖြန့်ကျက်ပြီးတော့မှသာကြည့်လို့ရတယ်စနစ်တကျလောက်ရတယ်ကိုဒိဗ္ဗဆက်ခုနဲ့ကြည့်ချင်ကိုကြည့်ချင်တဲ့အတိုင်းအတာဘယ်လောက်ထိကြည့်ချင်သလဲ မြေကြီးတဲ့ကြည့်ချင်တာလားဝေးလံနေနေရာကြည့်ချင်တာလားကြည့်ချင်တဲ့အတိုင်းအတာအလိုက်အလင်းရောင်ကြီးကိုဖြန့်ရတယ်ဥပမာဘာနဲ့တူတော့ဆိုညမောင်းနေတဲ့အချိန်မှာဓာမီနဲ့ထိုးကြည့်တယ်လို့ပဲအလင်းရောင်မပါရင်ပကတိမျက်စိကလည်းမမြင်ရဘူးဒိဗ္ဗဆက်ခုဆိုတဲ့ညမျက်စိကလည်းအလင်းရောင်မပါရင်မမြင်ရဘူးမျက်စိရဲ့သဘာဝပဲစံကျင်တာမဟုတ်ဘူးဒါကြောင့်မို့စူပါနိုင်ချရမဟုတ်ဘူးစူပါ နိုင်ချရမဟုတ်ဘူးစူပါအဲနေချာတဲ့ပို့လွန်တာမျိုးမဟုတ်ဘူးเนาะစူပါနော်မယ်ပုံမှန်တဲ့ပို့ပြီးတော့ကြီးမားတယ်လို့ဒီလိုပြောတာနေချာတဲ့ပို့လို့မရဘူးတဘာဝတဲ့ပို့လို့မရဘူးသို့တော့နော်မယ်တဲ့ပို့လို့ရတယ်ဒီလိုဆိုတာပေါ့အဲ့တော့ဒိဗ္ဗဆက်ခုဆိုတာကိုမြတ်စွာဘုရားကဒုတိယဝိစာလို့သတ်မှတ်တယ် ဒီနှစ်ခုဟာတပ္ပရာကျင့်စဉ်ကျင့်ပြီးတော့ရတဲ့အရာနှစ်ခုသာဖြစ်တယ်ပေါ့
ကိုယ့်ရဲ့တဏ္ဍာမှာဖြစ်တဲ့ကိရိတာတွေစီးဝင်နေတာကိုမတားဆီးနိုင်ဘူး။မျက်စိကမြင်လိုက်ရင်လောဘဖြစ်လိုက်ဒေါသဖြစ်လိုက်ဒါစီးဝင်နေတာ။နားကကြားတဲ့အတန်ကိုအကြောင်းပြုပြီးတော့လောဘဖြစ်လိုက်ဒေါသဖြစ်လိုက်။နှာခေါင်းကနမ်းရှိရတဲ့အနံ့လျှာနဲ့လျဲရတဲ့အရာသာခန္ဓာကိုယ်နဲ့ထိတွေ့ရတဲ့ထိတွေ့စိတ်ကူးကြံစီရတဲ့အာယုန်တွေပေါ်မှာလောဘဖြစ်လိုက်ဒေါသဖြစ်လိုက
ဒီအာသဝဆိုတာတွေကမပြတ်စည်းဝင်နေတယ်ဘုန်းကြီးတို့တွေရဲ့စိတ်ထဲမှာဒီဒါကြောင့်မို့အင်္ဂလိပ်လိုပြန်တော့ flux and လို့ ပြန်နော်အတွင်းထဲမှာအမျက်စီးနေစီးနေသူမစီးတဲ့အချိန်ရှိဘူးဒီလိုစီးဝင်နေတာအဲ့ဒီစီးဝင်နေတဲ့အာသဝတွေကိုလုံးဝကုန်ဆုံးသွားစေနိုင်တယ်ကျင့်စဉ်အဲ့ဒါကြတော့တမထကျင့်စဉ်မဟုတ်တော့ဘူးဝိပဿနာကျင့်စဉ်ကိုကျင့်ရတယ် ဝိပဿနာကျင့်စဉ်ကိုကျင့်ပြီးတော့သစ္စာလေးပါးကိုတိလိုက်တာနဲ့တပြိုင်တည်းမလေးပါးဖိုးလေးပါးအစဉ်အစဉ်မညံလေးပါးဖြင့်ကိလေသာတွေကိုတစားချင်းတစားချင်းဖြုတ်ပယ်သွားလိုက်တာအရတ္တမေရောက်တဲ့အခါကျတော့အာသဝဆိုတဲ့လက်ချက်မရှိအောင်ဂုံသွားတယ်အဲ့ဒီအာသဝတွေကိုလက်ချက်မရှိအောင်ရှင်းပြနိုင်တဲ့အရတ္တမေဆိုတဲ့ဉာဏ်ကိုအာသဝခရလို့ခေါ်တာပဲအဲ့ဒီအရတ္တမေဉာဏ်ရဲ့အကျိုးကို အာသဝသူ့ကိုလည်းဖိုလ်ကိုလည်းရတ္တဖိုလ်ကိုလည်းအာသဝခရလို့ခေါ်တယ်အဲ့ဒီအာသဝခရနဲ့ပတ်သက်တဲ့အသိဉာဏ်မျိုးကိုမှအာသဝခရဝိဇ္ဇာလို့တတ္တိယဝိဇ္ဇာလို့သတ်မှတ်တယ်ဆိုတော့ခုနဗေဒာကျမ်းကြီးရွတ်တက်ရုံဒေဝိဇ္ဇာလို့သတ်မှတ်တဲ့ပုံသားတွေနဲ့အလှမ်းကတအားကွာနေတာစာဆိုတာဘယ်သူကြက်ကြဲရမှာပေါ့စာရှိနေတာကိုဒေဝေတိတိမတိတိကြက်လို့ရသွားတာ ဟောမြတ်စွာဘုရားကျတော့စာကျက်တယ်လို့ကျက်လို့မရဘူးတပထချင်းစဉ်ကျင့်လို့ရှိရင်ပထမဝိဇ္ဇာဒုတိယဝိဇ္ဇာရတယ်ဝိပဿနာကျင့်စဉ်ကျင့်လို့ရှိရင်အာသဝခေယဝိဇ္ဇာဆိုတဲ့တတိယဝိဇ္ဇာရတယ်ဝိဇ္ဇာသုံးပါးအဲ့ဒီဝိဇ္ဇာသုံးပါးနဲ့ပြည့်စုံမှာတကယ့်ကိုမြတ်စွာဘုရားကိုမိနိုင်တဲ့ဝိဇ္ဇာဉာဏ်ဆိုမှရှိဘူးရဟန်းတော်တွေရှင်သာရိပုတ္တရာတို့လည်းဝိဇ္ဇာသု
ဘာကွာလဲဆိုရင်ဒီဂရီကွာတယ်မြတ်စွာဘုရားကကိုယ်ပိုင်ညာနဲ့လဲသိတယ်အတိုင်းတာအကန့်တမရှိအောင်ညာရဲ့ဆူရောက်မှုကရှိတယ်နေပဲအကန့်တမရှိဘူးဒါကြောင့်မြတ်စွာဘုရားကလည်းဝိဇ္ဇာတံပန္နလို့ခေါ်လို့ရတယ်ဉာဏ်နဲ့ပုဂ္ဂိုလ်တွေဝိဇ္ဇာဉာဏ်နေရှိပြီမဲ့သူတို့ဝိဇ္ဇာဉာဏ်နေကပါဖက်မဖြစ်ဘူးတိုင်းတာကန့်တနဲ့အပြော့နေ ဥပမာမဲ့သူလဲဘီအေငါလဲဘီအေလို့ဆိုရင်မဲ့အကြီးချင်းချင်းကြွာတယ်လीဒီလိုဆိုတာပေါ့အဲ့တော့မြတ်စွာဘုရားရဲ့ဝိဇ္ဇာတံပန္နာပို့ပြီးတော့ပြည့်စုံချွင့်ချက်မရှိအောင်ဟောချွင့်ချက်မရှိအောင်ပြည့်စုံတာဒါကြောင့်မို့မြတ်စွာဘုရားကိုယ်တော်လင်ဝိဇ္ဇာတံပန္နာလို့ဝိဇ္ဇာဂုံတော်နဲ့ပြည့်စုံပါတယ်လို့ဒီလိုပြောလို့ရတယ်ဉာဏ်နဲ့ရဟန္တာတွေကိုဝိဇ္ဇာစရဏတံပန္နောလို့မပြောဘူးနဲ
ဒီဂရီအပြင်ကွာချနေတယ်ဒါဖြင့်အဲ့ဒီဝိဇ္ဇာဉာဏ်နေရဖို့ရအတွက်အရေးကြီးတဲ့ခြင်းစဉ်တွေကပါတယ်လဲလို့ဆိုဆရဏတမ္ပဏတဲ့ဝိဇ္ဇာတမ္ပဏဝိဇ္ဇာဉာဏ်နဲ့ပြည့်စုံတဲ့ဆရဏတမ္ပဏအကျင့်တရားနဲ့ပြည့်စုံဆရဏရဲ့အဓိပ္ပာယ်ကသွားရောက်ခြင်းပဲသွားရောက်ကြောင်းတရားနိဗ္ဗာန်ကိုသွားမယ်ဘာနဲ့သွားမလဲ အခုပြည်ဦးလင်ကိုလာကြတယ်ပြည်ဦးလင်ကိုသွားကြတယ်ဘာနဲ့သွားလဲကားနဲ့သွားချင်တယ်ဒီလိုပေါ့မန္တလေးကိုသွားမယ်ဘာနဲ့သွားကားနဲ့သွားမယ်ရန်ကုန်သွားမယ်ကားနဲ့သွားတယ်အဲ့တော့နိဗ္ဗာန်ကိုသွားမယ်ဆိုရင်ဘာနဲ့သွားမလဲလင်မြန်နဲ့သွားမလားကားနဲ့သွားမလားကုန်းချောင်းရှောင်းမလားမရောက်နိုင်ဘူးဘာနဲ့သွားရမလဲအခုပြောတဲ့စရဏနဲ့သွားရမယ်လို့ဒီလိုဆိုတာဒါကြောင့်မို့စရဏဟာသွားเสีย ရောက်ကြောင်းနိလံဒါကြောင့်အကျင့်လို့လည်းခေါ်လိုက်တယ်အဓိပ္ပာယ်ပေါ်တဲ့အခါမှာစရတိဣတိဟိတိစရဏအရိယသာဝကပုဂ္ဂိုလ်ဟာဟောဒီတရားတွေကိုကျင့်ပြီးတော့မှမသေးရနိဗ္ဗာန်ကိုရောက်တာ
Error, Nevango, Tuabu, Tuabu, Yossi, that John Diaria, Hori Serenatia, very Serenat de Yasura. A two Zambogu, the sending Amyoshi, Serenat, the sing Abare. Wezaga, Toma, Serenaga, the sing Abba. Serenat, the sing Abba Surago. Mizima Nike, the cut totama. Shananamati Miaga Mahanama Sure Niko Wangwe Dore Mahanama Sure Dagui Mengu Tugo Usambiro Tugo Udi Tabiro Kabilio Myoga Luto Adijire Mahogeretia Serenata Sengava Eto Dama Piviwa Hotara Ero Serena Navasu the Sengavasura Valelosu Namadika Tila Tampanar ကိုကျင်းသီလနဲ့ပြည့်စုံရမယ်။ရန်တော်တွေဆိုလို့ရှိရင်ပါဠိမောက္ခတံဝရသီလလို့ခေါ်တယ်။လူတွေဆိုရင်၅ပါးသီလ၊၈ပါးသီလ။ဒီကိုကျင်းသီလနဲ့ပြည့်စုံ။အဲ့တော့နိဗ္ဗာန်ကိုသွားခြင်းလို့ရှိရင်အရင်ဆုံးလောကမှာပါလဲဆိုရင်သီလပဲ။တချို့ကသီလကိုအရေးမပါတဲ့အောင်ပြောတယ်။ဘာပုံစံထုတ်တုံဆိုလို့ရှိရင်အေးတဏ္ဍာတိမတ်ကြီး နော်ဘာသီလမှာမရှိဘူးအရက်ကလေးတမျှများနဲ့နေတာနိဗ္ဗာန်ရသွားတယ်ဆိုတာကိုအားကြပြီးငါလည်းအဲ့ဒါလိုရမယ်လို့ထင်တာဟုတ်အဲ့တော့သီလမရှိဘူးသီလမလိုဘူးလို့ဒီလိုသွားထင်တာတဏ္ဍာတိအမှတ်ကြီးရဲ့ပညာအစဉ်တန်းမျိုးကိုယ်ကရှိရင်တော့ဟုတ်တာပေါ့ပညာကအလွန်ထက်တယ်ပြီးတော့သီလဆိုတာအကြာကြီးဆောင်ရတာမဟုတ်ဘူးအခုဆောက်တည်လိုက်ရင်အခုသီလဆိုတာဖြစ်ဆုံးသွားတာ တဏ္ဍာတိမတ်ကြီးကမြတ်စွာဘုရားနဲ့တွေ့လိုက်တာနဲ့ကိုကျင်းသီလာလုံသွားပြီအရက်ပြတ်သွားပြီအေးကုသေကတော့အရက်ကိုစိတ်ကောင်းလေးဝင်လာတဲ့အချိန်မှာဘုရားကိုလှူပြီးပြန်တောက်အဲ့လိုစိတ်ကမပြတ်ဘူးလေစိတ်ကမပြတ်ဘူးတဏ္ဍာတိမတ်ကြီးကပြတ်တယ်သူမူးနေတာဟုတ်တယ်သူမူးတာမြတ်စွာဘုရားနဲ့မတွေ့ခင်ကမူးတာဟုတ်တယ် ဖျားနဲ့လေတွေ့လိုက်ရောပြတ်သွားတာပြတ်တာကဘယ်တော့မှပြန်မတော့တဲ့အပြတ်သူကဒီတမိနေရှင်းနဲ့သွားတာသူတို့ကြလုံးဝကိုကျင်းသီလာနဲ့ပြည့်စုံသွားတယ်ဒီလိုဆိုတာပေါ့အဲ့တော့သီလဟာအလွန်အရေးကြီးတယ်ဗုဒ္ဓသာသနာရဲ့အစဆုံးလုပ်ငန်းဟာသီလပဲဒါကြောင့်မို့စာပေကျမ်းကမှာသီလံသာသနတ္တအာဓိသီလဟာသာသနာတော်ရဲ့အစပါလို့ပြောတာ ဟုတ်ပြီတိလာကနေစလိုက်တာဘာဖြစ်လို့အရေးပါတယ်လို့ပြောရအောင်တိလာရှိလာပြီဆိုရင်အနဝိဇ္ဇသုခအပြစ်ကင်းတဲ့ချမ်းသာခံစားရမယ်အပြစ်ကင်းတဲ့ချမ်းသာခံစားရမှချမ်းသာမှဒုက္ခနောစိတ်တံတမာတိယတိချမ်းသာတဲ့စိတ်ချမ်းသာတဲ့ပုဂ္ဂိုလ်ရဲ့စိတ်ကမှတမာတိဆိုတာဖြစ်တယ်ဩတိလာလေးနေတယ်မပြီးသေးဘူးတမာတိရဖို့အတွက်တိလာအများကြီးထောက်ကူဖြစ်တယ် စေချမ်းမှုကိုပေးနိုင်တယ်ဒါကြောင့်မို့တမာတိဖြစ်ဖို့လွယ်သွားတယ်ဩတမာတိကတမာဟီတော်ယထာဘူတံဇာနာတိပတ္တိတမာတိရှိမှယထာဘူတံညာဆိုတာဖြစ်တယ်ဩညာတိအောင်အစဉ်ပို့ပေးတာဒါကြောင့်မို့တီလာအရေးကြီးဆုံးပဲလို့စရဏဆိုတာနိဗ္ဗာန်သွားခြင်းကိုကျင်းတီလာနဲ့ပြည့်စုံအောင်ရင်လုပ်ဒါတစ်ခုနောက်တစ်ခုကဒီတီလာတွေခိုင်မာနေဖို့အတွက် နောက်ထပ်လောက်ရမယ်တတိကြီးစွာထားပြီးတော့ကာဝယ်ဆောင်ရှောက်ရမယ်ဟာဘာတော့ဆိုအိန္ဒြေတူဂုတ္တတော်တော်တယ်မျက်စိနာနာလျှာကာယမနလို့ဆိုတယ်အိန္ဒြေ၆ပါးရှိတယ်နော်အိန္ဒြေ၆ပါးလို့ခေါ်တယ်မျက်စိနာနာလျှာကာယအဲ့ဒီ၆ခုအဲ့ဒီ၆ခုတွေကမျက်စိကမျက်စိကမြင်ပြီးတော့လောဘမဖြစ်အောင် နာကကြားပြီးတော့ဒေါသမဖြစ်အောင်လောဘမဖြစ်အောင်နှာခေါင်းကအနံ့ရပြီးလောဘဒေါသမဖြစ်အောင်လျှာကလျက်ပြီးလောဘဒေါသမဖြစ်အောင်နော်ဒီလိုကာယနဲ့ထိတွေ့ပြီးလောဘဒေါသမဖြစ်အောင်မနနဲ့စိတ်ကူးပြီးလောဘဒေါသမဖြစ်အောင်လို့ထိမ့်သိမ်းဆောက်ရှောက်မှုထိမ့်နေဆိုတာမျက်စိကိုထိမ့်တာမဟုတ်ဘူးနားကိုထိမ့်တာမဟုတ်ဘူးဘာကိုထိမ့်တာတော့မျက်စိကကြည့်ပြီးလောဘမဖြစ်အောင်ထိမ့်တာကာကွယ်တာ
အဲ့တော့ကာဝယ်မှုကလည်းမှားနေတတ်တယ်နော်မျက်စိကြီးပိတ်ထားရုံနဲ့ဒီလုံနာမဟုတ်ဘူးနားပိတ်ထားရုံနဲ့လုံနာမဟုတ်ဘူးဆိုလိုတာကမျက်စိကမြင်လာတဲ့အာယုံပေါ်မှာလောဘမဖြစ်အောင်တတိနဲ့ထိန်းတယ်ဒေါသမဖြစ်အောင်တတိနဲ့ထိန်းတယ်ဒီလိုထိန်းရအောင်အဲ့ဒီလိုအိန္ဒြေတကားလုံအောင်ထိန်းတယ်ဆိုဒီမှာအာဟုတုတွေမဝင်အောင်အာယုံကိုကြည့်ပြီးတော့အာဟုတုတွေမဝင်အောင်ထိန်းတာ အဲ့ဒါဟာဒုတိယမြောက်စရဏပဲတိလခိုင်မြဲဖို့အတွက်အိန္ဒိယထိမ့်သိမ်းမှုဟာအရေးကြီးတယ်သူတို့ဆိုလို့လားအဲ့တော့ဒါကိုကမ္မထမ်းတောင်အောင်းမေးကြတာမဟုတ်ဘူးလူတွေကမျက်စိလေးမိတ်ပြီးထိုင်းနေမှာကမ္မထမ်းလို့ထိုင်တာဒီပြင်ချင်းလွတ်လိုက်တာနဲ့ကြည့်ကျင်တာကြည့်နော်နားထောင်ကျင်တာထောင်ဒီလိုလုပ်လို့ရှိရင်တော့တရားလူရဖို့ဆိုတာဝေကြီးလေ့ကျင့်ရမှာတို့က အဲ့ဒါလို့စိတ်ကူးနေတာတွေလဲလွတ်ထားလို့မရဘူးစိတ်ထဲကကြံစီပြီးတော့လောဘမဖြစ်အောင်ဒေါသမဖြစ်အောင်ထိရမယ်ဒါကိုအိန္ဒြိယတံဝရလို့ခေါ်တယ်အိန္ဒြိယတံဝရရှိမှတိလာပို့ခိုင်းလာကြည့်နံပါတ်၁တိလာနဲ့ပြည့်စုံအောင်လုပ်ရမယ်နံပါတ်၂ကမျက်စိနားနာလျှာကာယမနာတွေကနေပြီးတော့အကုသိုလ်မဖြစ်အောင်ထိနေလုံခြုံအောင်စုပ်ပိတ်တာတယ်တကားပေါက်တွေအကုန်ပိတ်တယ်ပေါ့ ဝိမလအောင်ပိတ်ထားတယ်အကုသိုလ်တွေမဖြစ်အောင်ပိတ်တယ်နောက်တစ်ခုကြတော့ဘာလို့ဆိုအိန္ဒြိဒီဘောဇနေမတ္တညုတာအစာအာဟာရစားတဲ့အခါမှာအတိုင်းအတာပမာဏဆင်ញံတုံတရားရှိတာဘောဇနေမတ္တညုတာလို့ခေါ်တယ်အဲ့တော့မတ္တညုတာဆိုတဲ့နေရာမှာကိုယ့်ဟာနဲ့ကိုယ်ဆင်ញံတုံစားရမယ်ဆိုတာနော် อิติปุรณเนสเวรณปฏิหิงกามิณวินสเวรณนอกบาติตามิงาซ้าไล่ตาปูซ้าไล่ลุษิยเวรณอติผิดเลยเนาะปูซ้าไล่ลุษิยเวรณอติผิดมั้ยเอ้อกูซ้าตาฮาเวรณอะฮ้องสุดะซ้าลองมุสุดะแลเปี่ยวละมั้ยเวรณอติใบแอ่นนี่ดาโรอสามเจราริไม่ผิดอย่างซ้าเอามั้ยซอ อไตตะตะคุเนซ้ามาลุเปียวดาเนาะบุฟเฟ่ซอโปเยจีดาบ่เนาะอไตตะตะคุนี้เนซ้าดาฮาดาโกชินเตียตะคุเวตลอดญาติหลูမျိုးเนี่ยดาโกชินเตียหลูไม่ติเตวไม่ติเตวทะเมซ้าดาอไตตะลีตะคุเนซ้าตัดดาโกชินเตียเนาะสรณะเตียได้มาป่าเลยดาดาก็ปะมาณะอ่ะโกวอนเนี่ยโกฉิ่งพี่รอซ้าแน่ยา အပူရီသွန်ပြစ်တာတို့ဒါတွေကဒီဘောဇနီမတ္တညုတာမဖြစ်လို့ဖြစ်တာပေါ့နော်ကိုနဲ့တင့်တော်ရောနောက်တစ်ခုကကိုနဲ့တဲ့တဲ့အစာကိုရွေးစားတယ်မတဲ့တဲ့အစာကိုမစားဘူးဒါဘောဇနီမတ္တဒါကနိဗ္ဗာန်ရောက်ကြောင်းဟုတ်ကဲ့လားဆိုဟုတ်တာပေါ့မတဲ့တာတွေစားဘိုင်းနာဝန်လျှော်ဘယ်လိုလုပ်ဘယ်လိုလုပ်တရားထုံးနော်နိဗ္ဗာန်သွားဖို့ရာအတွက်နှောက်ရက်တွေဖြစ်တာပေါ့အဲ့ဒါကြောင့်မို့လို့ တဲ့တာလဲစားရမယ်အတိုင်းတာလည်းစားရမယ်အဲ့ဒါကိုဆိုလိုတာယတရာစမေဘဝိတ္တိအနောက်ဝိဇ္ဇတာစဖာသူဝိဟာရောစဆိုတာစားတဲ့တာယွတ်နေတာလက်တွေ့ကျင့်သုံးမှုကအရေးကြီးတယ်ပေါ့ဒါအစားစာနဲ့ဟောနောက်တစ်ခုကထားရမယ်ရည်ရွယ်ချက်နဲ့မထားရမယ်ရည်ရွယ်ချက်တွေဒါကတော့ပညာရက်နဲ့သွားပြီးတော့သက်ဆိုင်သွားတယ်စားပြီဆိုလို့ရှင်မထားရမယ်ရည်ရွယ်ချက်ကဘာတွေတော့မြူလူပြောပါကစားဖို့စားတာမဟုတ်ဘူး ဝါအောင်လှအောင်စားတာမဟုတ်ဘူးเนาะတစားစင်ဖို့စားတာမဟုတ်ဘူးเนาะတစားရည်တွေပြည့်ဖြိုးအောင်စားတာမဟုတ်ဘူးငါစားတာပါတော့အီမန်တာကာယတာထိတိယာဒီခန္ဓာကိုယ်ကြီးတည်ရမ်းဖို့စားတယ်เนาะဝိဟိန်သူပါရတိယာမစားရင်ပင်မန်းမယ်ပင်မန်းနေတဲ့စိတ်တွေမပြောက်အောင်ဟောစားတယ်တရားဓမ္မကျင့်ကြံကြိုးကုန်အားထုတ်ဖို့ရာအတွက်စားတယ်ဒီလိုမှန်ကန်တဲ့ရည်ရွယ်ချက်နဲ့စားအဲ့ဒါဟာလည်းပဲ ဘောဇနီမတ္တညုတာလို့ခေါ်တယ်အစာနဲ့ပတ်သက်လာတဲ့ပညာရက်တွေကိုယ်မှာရှိရမှန်ကန်တဲ့အမြင်နေနဲ့စားရမယ်လို့ဆိုတော့အဲ့တော့စားတဲ့နေရာမှာယောဂီပုဂ္ဂိုလ်ကမှန်ကန်တဲ့အမြင်ရှိဖို့လိုအပ်တယ်ပေါ့အဲ့ဒါတွေကိုအသေးစိတ်နားလည်အောင်လုပ်ရမယ်အဲ့ဒါလို့မဟုတ်ဘဲနဲ့ထမင်းမွဲလေးရှေ့ရောက်ဤသီစားပွဲအမဲမဲကိုမြူးရမှန်ကြွလှပရေးစင်ပြဖြိုးခြင်းကမတုံးပါဘူးဆိုရင်အကုန်တု
ဖိုင်မနာတယ်မဲနဲ့နားတယ်ဝမ်းမလျှောတယ်မဲနဲ့ရှောကုန်တယ်နော်အဲ့ဒါလို့မဖြစ်ရဘူးတဲ့ကိုယ်နဲ့တင့်တော်တာမတင့်တော်တာဆိုရှောင်ပြီးတော့စားရမယ်လို့ဆိုရက်စွာဗျာအလွန်တောင်းစီတာဟောတာဟောအစာကြောင့်ကျမ်းမာရေးထိခိုက်တာဘာတစ်ခုမှမဖြစ်စေရဒါကြောင့်မို့အဲ့ဒါလို့စားရမယ်လို့သူတို့ပြောတယ်အဲ့ဒါဘောဇနီမတ္တညုတာဆိုတာစေရနာတစ်ခုပဲ နောက်တစ်ခုဇာကရိယာနုယောဂအားတဲ့ဒါကြတော့တရားအားထုတ်တာတရားအားထုတ်တဲ့အခါမှာထိုင်ခြင်းစဉ္ညာလျှောက်ခြင်းစင်ကမေနနိတ္တဇာယစဉ္ညာသွားမယ်ထိုင်မယ်ကိုယ်စိတ်ထဲမှာဖြစ်ပေါ်လာနိုင်တဲ့လောဘတွေဒေါသတွေမဖြစ်အောင်အာယုန်တစ်ခုနဲ့ကြည့်ပြီးတော့တတိတံစဉ္ညာတွေနဲ့ထိမ့်သိမ်ဆောက်ရှောက်နေတာစိတ်ကိုတန်ရှင်းအောင်လေ့ကျင့်နေတာအဲ့ဒါဟာ စာကရိယာနုယောဂကမ္မထာအထုတ်နေတာလို့ပြောတာเนาะကမ္မထာအထုတ်နေတာအဲခုခေတ်တော့ကြံ့ကြံ့ဖတ်မှအထိုင်ပြိုင်ပွဲတွေတောင်လုပ်နေကြเนาะတဏှာကြီးထိုင်နေတယ်ငါးနာရီထိုင်နေရင်သောတ္တဗံလက်မှတ်တွေပါရရအောင်ထိုင်လို့ရရင်တော့လူသေးကောင်းထိုင်ခိုင်းထားလိုက်ပြီးတော့ဟုတ်လားထိုင်လို့ရတယ်ဆိုလို့ရှိရင်တော့เนาะအဲ့ဒါလို့တွေမဟုတ်မဟုတ်တည်း သာသနာမှာပေါ်လာတာကောင်းတဲ့လက္ခဏာမဟုတ်ဘူးမြတ်စွာဘုရားရဲ့အဆုံးအမလမ်းကြောင်းတွေလွဲကုန်တာဒါမြတ်စွာဘုရားကြည့်စိတ်အလုတ်ကိုပြောတာနော်အေးဇာကရိယာနုယောဂဆိုတာနိုးနိုးကြားကြားအားထုတ်ခြင်းတဲ့ဘယ်လောက်ထိအောင်နိုးကြားရမလဲတဏီကုန်စဉ္ညာသွားခြင်းဒီထိုင်ခြင်းဖြင့်ကိုယ်စိတ်ထဲမှာလောဘဒေါသမဖြစ်အောင်ထိမ့်သိမ်းနေရမယ် ညဦးရံပထမယံဆိုတာ6နာရီလောက်ကနေပြီးတော့10နာရီလောက်ထိအောင်အဲ့ဒီဟာကိုလေအခုတိုင်းပဲတရားအထုတ်နေရမယ်။နောက်10နာရီဟိုဘက်နာရီပြန်2ချက်ထိအောင်အဲ့ဒီအချိန်ကျတော့ခိတ္တကဏအပန်းဖြေပြီးတော့အိတ်ဆက်နားနေရမယ်4နာရီအဲ့ရ။ဆိုလိုတာက20၄နာရီမှာ၄နာရီပဲအိတ်ပြီးတော့နာရီ20အထုတ်တာကိုဇာကရိယာနေရောကလို့ခေါ်တယ်လို့မှတ်။ နိုင်20အားထုတ်တာထိုင်ကြည့်နေတာမဟုတ်ဘူးစဉ္ညာလျှောက်မယ်ပဋိက္ခာပါတော့စိတ်ထဲမှာလောဘတွေမဖြစ်အောင်ထိနေဒေါသတွေမဖြစ်အောင်ထိနေဒီလိုဆိုတာเนาะအဲ့ဒါလို့တရားတော်မှာကျင့်ကြံကြကုန်တာမြတ်စွာဘုရားကတိုင်းတေဘောထည့်ထားပြီးသားပါအဲ့ဒီတိုင်းလောက်ပါလို့ပြောတာဒါဇာကရိယာနုယောဂအဲ့ဒါစရဏတစ်ဆက်၅ပါးထဲမှာဒီနံပါတ် 40နာဒီအခြေခံနေပြည့်ပြည့်စုံလာပြီဆိုတဲ့အခါမှာနောက်ဘာတွေအရေးချင်းနေလို့တလဲအခုပြောရတာသီလသမ္ပန္နာအိန္ဒြေယေတုခုတ္တဒွါရတာဘောဇနေမတ္တညုတာသာကရိယာနုယောဂတဲ့ဒါအကျင့်ကိုကျင့်ရမှာယောဂီပုဂ္ဂိုလ်တွေတရားကိုလိုက်နာဒီတိုင်းသွားရမှာယောဂီပုဂ္ဂိုလ်တွေရဲ့ကျင့်ရမယ်ကျင့်စဉ်တစ်ခု အဲ့ဒါတွေကိုကျင့်နော်အဲ့ဒါတွေကိုကျင့်ပြီးတော့အခုခေတ်တော့အမျိုးကိုစုံနေတာပါပဲဟိုလမ်းညွန့်တာတွေကအမျိုးစုံဒါဖရာလမ်းညွန့်တာကိုပြောတာနော်ဖရာလမ်းညွန့်တာဒီတိုင်းပဲတရားအထုတ်မယ်ဆိုရင်အဲ့ဒီပုံစံနဲ့သွားပြီးတဲ့အခါကျတော့တတ္တတ္တမ္မတဲ့သူတော်ကောင်းတရားခုနှစ်ပါးရှိအောင်လုပ်ရမယ်သူတော်ကောင်းတရားခုနှစ်ပါးဆိုဒီမှာနံပါတ်1တတ္ထာ မြတ်စွာဘုရားရဲ့အတိညာဉ်ကိုယုံကြည်တဲ့တရားအေးဖရာကိုရဲ့အတိညာဉ်ကိုယုံကြည်ရင်ဖရာကနိဗ္ဗာန်သွားခြင်းဒါတွေလို့ဆိုတော့ယုံမှာပေါ့အကယ်၍သာမြတ်စွာဘုရားရဲ့အတိညာဉ်ကိုမယုံဘူးဆိုရင်ဒါနိဗ္ဗာန်ရောက်ကြောင်းတရားဖြစ်လက်ခံခြင်းမှခံမှာဟုတ်ဘယ်နဲ့ထမင်းလျှော့စားတာနဲ့နိဗ္ဗာန်ရောက်ရမှာလားလို့စောရကတက်ချင်တက်နေမှာတော့ကြာကြာနော်အဲ့တော့ဒါတွေကအထောက်အကူတွေလေဟုတ်ပြ
ာလို့ခေါ်တယ်။သူတော့ဥစ္စာ9ပါးနဲ့မတူတတ်ဘူး။တည်တည်ချာချာမှတ်တယ်သူကတတ္တမသူတော်ကောင်းတရား9ပါး။နံပါတ်1ကတတ္တာ။တတ္တာဆိုတာယုံကြည်တာ။ဘာကိုယုံကြည်တာတော့ဆိုမြတ်စွာဘုရားရဲ့အတိညာဉ်ကိုယုံကြည်တာဒါအဓိက။နော်။တကူယုံကြည်တာမဟုတ်ဘူး။ဘုရားရဲ့အတိညာဉ်ကိုယုံကြည်တာဒါနံပါတ်1ယုံကြည်ခြင်းဖြင့်ဘုရားလမ်းညွှန်တဲ့အတိုင်းလိုက်မယ်။အဲ့ဒါအတွက်လမ်းကြောင်းခင်းပေးတာ။တတ္တာပြီးတဲ့အခါကျတော့ဘာလဲလို့ဆိုရင်ဟိရိနဲ့ဝတ္တပနှစ်ခု
Hiri Odaba, Hiri Sura, Makamu, Yona, Odaba Sura, Makamu, Chowta. Mahura Loama, Yoyame, Chowame. Tinakua, Aguduri, Shamu, Yiji, Seta, Ye, Nimia Mutakue. No, Hiri Odaba. Erane, Pieso Lavi, say, Nota Loacheka Barozo, Pahotu Dal. That's why we are horrid diary, then yame, diame, a con long mo dong. They are ato de gama. Show a jong, nan jong, cana jong, irona jong, tajong, diam. Adam, madimene, mahe, solo, madam, bari mamamadi. Bari mamamadido. Sajinaga, nan, saraga, yo, so be your mado. Since other day, my sajina, baba lees, pandi, oh, pandiga, name. Diluri pickle. ဒီလိုတွေဖြစ်ကုန်တယ်ရုပ်ဆိုတာဘာလဲနန်းဆိုတာဘာလဲဆိုတာတည်တည်ချာချာမသိဘူးဆိုရင်လွယ်လွယ်မှားမှားတွေဖြစ်ကုန်လွယ်လွယ်မှားမှားဖြစ်ကုန်သူကစဉ်းစားတာလေဟိုကတင်လိုက်တာကစားကျင်တာကနန်းစားတာကရုပ်ဆိုဟေးငါစားကျင်တာငါပြီးချော်ဆိုငါပြီးချော်ကနန်းဖြစ်နေအဲ့ဒါလိုတွေမှားမှားရင်းရင်းတွေဖြစ်ကုန်တတ်တယ်ဒါကြောင့်မို့တည်တည်ချာချာသင်ရမယ်ဒါကိုဘောဓုတလို့ပြောတာဘောဓုတရှိပြီဟုတ်
စာပေနဲ့ဗုဒ္ဓရဲ့အဆုံးအမတွေနဲ့ပတ်သက်များများသိရဘောဓုတ္တဗောဓုတ္တပြီးရင်ဘာလို့ဆိုအာရဒ္ဓဝီရိယတဲ့ကြိုးကြိုးဆက်ဆက်လုပ်ရမယ်เนาะမောင်းတင်ပြီးတော့ကြိုးစားရမယ်မရမနေငါလုပ်မယ်ဆိုရင်စိတ်ထထားရမယ်နောက်မဆုတ်ဘူးမရမနေကြိုးပါအထုတ်ဒီလိုအာရဒ္ဓဝီရိယအာရဒ္ဓဝီရိယပြီးတော့ဘာလို့ဆိုတတိ ကိုယ်လုပ်တဲ့လုပ်ငန်းကိုယ်ကာယစိတ်တဝေဒနာကာယဝေဒနာစိတ်တဓမ္မဆိုတဲ့တတိပဋ္ဌာန်အာယုန်၄ပုံမှာတတိမြဲမြဲကြီးခိုင်မအောင်ကြိုးစားအထောက်အပံ့တတိပြီးတော့မှပညာတဲ့အဲ့ဒီတတ္တမသူတော်ကောင်းတရားခုနှစ်ပါးကိုကိုယ်တဏ္ဏနဲ့မှာအချင်းဒီခိုင်မာသည်ထိအောင်ကြီးပွားတိုးတက်လာသည်ထိအောင်ဒါတွေကိုလည်းလေ့ကျင့်ရမယ်လို့ဒီလိုဆိုတာအဲ့တော့တရားထုတ်နေတဲ့အချိန်မှာဘောဓုတ္တမရှိဘူ
ဒီကိစ္စတွေကိုတခါတည်းနဲ့မရနိုင်ဘူးအဲ့ဒါကြောင့်မို့လို့ဒါတွေကလောဝမဲ့ကိစ္စတွေကြီးပဲအကုန်လုံးဟောခုနှစ်ခုခုနကလေးခုအခုခုနှစ်ခုဆိုဘယ်နှစ်ခုဖြစ်သွားဆယ်တစ်ခုဖြစ်သွားအဲ့ဒီဆယ်တစ်ခုတည်းကမှဇန်၄ပါးထည့်လိုက်တာပထမဇန်ဒုတိယဇန်တတိယဇန်သုတ္ထဇန်ဆိုတရားတွေကျင့်တမာရီလုပ်ငန်းဒီကျမလာတာနော် တမာရီလုပ်ငန်းဒီကျမလာတာရှေ့ပိုင်းကလုံးဝမဲ့အလုပ်တွေအဲ့တော့ရှေ့ပိုင်းကလုံးဝမဲ့အလုပ်တွေမလုပ်ဘဲနဲ့ခုံတက်တာဆိုရသော်ဘုရားကနိဗ္ဗာန်ကိုဖားခုံသလိုခုံသွားလို့မရဘူးတဲ့နော်ဖားခုံသလိုခုံလို့မရဘူးကျင့်စဉ်တိုင်းသွားရမယ်အခြေခံနေကောင်းအောင်အရင်လုပ်ရမယ်လုပ်ပြီးတဲ့အခါကျတော့မှတမာရီကျင့်စဉ်တစ်ခုကိုကျင့်မိအာနာပါနဖြစ်ဖြစ်ဘာဖြစ်ဖြစ် သမားရေးကျင့်စဉ်တစ်ခုကိုကျင့်လိုက်တဲ့အခါမှာပထမဇန်ရမယ်ဒုတိယဇန်ရမယ်တတိယဇန်ရမယ်စတုထဇန်ရမယ်ဆိုတော့ကဲဒါတွေအကုန်လုံးပေါင်းလိုက်တဲ့အခါကျတော့စရဏတရား15ပါးတဲ့နိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်တွေမတရားနိဗ္ဗာန်ကိုဘာနဲ့သွားလဲဒီ15ပါးနဲ့သွားတယ်လို့ဒီလိုဆိုတယ်အဲ့တော့ဒီထဲမှာကြည့်လိုက်မယ်ဆိုလို့ရှိရင်သီလရယ်ဣန္ဒြိယတံဝရယ်နော် သီလတမ္မာနာဣန္ဒြိယတံဝရဘောဇနေအဣန္ဒြိယတံဝရတို့ဘောဇနေမတ္တိညုတာတို့ဓာရီကပါတော့လို့ဆိုလို့ရှိရင်သီလပဲသီလအုပ်စုတွေမှာဝင်သွားတယ်ဇာဂရိယံတို့ယောဂဝီရိယတို့တတိတို့အုပ်စုတွေမှာဝင်သွားတယ်သူတော်ကောင်းတရား9ပါးဆိုတာကြတော့အားလုံးကိုခြုံထားတဲ့ကျင့်တဲ့ပွိုင်ကိုပေးတယ်ဇန်4ပါးဆိုတော့တမာရီကျင့်စဉ်ကိုကျင့်ခိုင်းတာ ပြောလိုက်မယ်ဆိုရင်သီလတမာတိပညာပဲပြီးတော့မှနိဗ္ဗာန်ကိုသွားတယ်ဆိုတာနောက်ဆုံးကျတော့ပညာနဲ့မှဖြစ်တာဟုတ်ဟောအဲ့ဒီကျင့်စဉ်ဟာမြတ်စွာဘုရားသခင်ကိုရောမြာသူများနဲ့မတူတဲ့သီလเนาะသူများနဲ့မတူတဲ့ဣန္ဒြိယတံဝရသူများနဲ့မတူတဲ့ဘောဇနေမတ္တိညုတာသူတစ်ပါးတွေနဲ့မတူတဲ့ဇာဂရိယနုယောဂသူတစ်ပါးတွေနဲ့လုံးဝမတူတဲ့အလံမပြိနိုင်လောက်အောင်မြင်ပါတဲ့သူတော်ကောင်းအုပ်
တရား9ပါးဇန်4ပါးဆိုတာဒါတွေနဲ့ပြည့်စုံနေတာမြတ်စွာဘုရားဒါတွေနဲ့ပြည့်စုံလို့မြတ်စွာဘုရားကိုဝိဇ္ဇာစရဏတမန်တော်တဲ့ဝိဇ္ဇာ3ပါးစရဏ15ပါးနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားလို့ဒီခုံတော်တွေကိုအာရုံပြုပြီးဒုတတိလိုက်ကျင့်တော်လည်းပဲနိဗ္ဗာန်ရောက်ရုံပဲရှိမယ်ဘုရားလို့ပါဖက်မဖြစ်ဘူးဟောဒါကိုကျင့်ကြံကြိုးကိုအားထုတ်ကြဒီအကျင့်မပါဘဲနဲ့လည်းနိဗ္ဗာန်ကိုရောက်နိုင်တာမဟုတ်ဘူးအေးဒါကြောင့်မို့တရားချစ်ခင်သူတော်စင်ပရိသတ်ပေါင်းတို့ယဘုရားဤဝိဇ္ဇာစရဏတမ္ပဏခုံတော်ဆိုတာဟာအလွန်ကြီးမားမြင့်မြတ်တဲ့ဂုံအီချင်းနေတာဖြစ်တယ်အဲ့ဒီဂုံအီချင်းနေနဲ့လွဲပြီးတော့ဘယ်ပုဂ္ဂိုလ်မှနိဗ္ဗာန်ဆိုတာရနိုင်တာမဟုတ်ဘူးသို့တော်မြတ်စွာဘုရားရရှိထားတဲ့အီချင်းကိုတန်တဲ့ပုဂ္ဂိုလ်တွေကမိနိုင်တာမဟုတ်ဘူးဒါကြောင့်မို့မြတ်စွာဘုရားကသာလေဝိဇ္ဇာစရဏတမ္ပဏအတိဝိဇ္ဇာစရဏအကျင့်စရဏနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားလို့တလောကလုံးမှာထင်ရှားကျော်ကြားတော်မူခဲ့တာဖြစ်တာကိုသိရှိနားလည်ကြပြီမြတ်ဗုဒ္ဓရဲ့ခုံတော်ကျေးဇူးတော်တွေကိုအာယုံပြုပြီးတို့တွေလည်းလိုက်နာကျင့်သုံးကြရမှာဖြစ်တယ်လို့ကိုစီကိုစီသဘောကျအကျင့်ကြံကြိုးကိုအာထုတ်တော်မူနိုင်ကြပါစေကုန်သတည်းမေတ္တာပွားရအောင်တတ္တဝါများစွာတတ္တဝါများစွာပေးရန်กว่าပေးရန်กว่าချမ်းသာကြပါစေချမ်းသာကြပါစေတတ္တဝါများစွာတတ္တဝါများစွာပေးရန်กว่าပေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းတွန်းငါဖြန်းတွန်းငါဖြန်းငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းတွန်းငါဖြန်းတွန်းငါဖြန်းငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေသက်ရှိချမ်းသာသက်ရှိချမ်းသာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေသက်ရှိကြမ္မာသက်ရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေလူရဆန္ဒပြေပါစေဖုံလန္တာဒုက္ခပင်ငစာမေတ္တာပုံနေတုသင်္ကမာမနောတရတိတဝေတံဘဝယံတုဒုက္ခနကမေတ္တာပုံနေတုသင်္ကမာစုပေါင်းဖို့အမေတ္တာဟူရောင်မြူပဝင်းငွေလာမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်တပိတံကျွင်းမဲ့ဩတုံလုံးစုံများစွာတတ္တဝါတို့၏မနောတရသည်မြင်မြဖြူစင်အကြည်လင်းသည့်ရေစင်ကြည်တင်းစိတ်နှလုံးဒီဟူသောရေအိုင်ကြီးအတွင်၌ဒုက္ခပင်အစာစင်တော်ရဧမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခဒီဟူသောကုမုဒ္ဒရာဇာပန်တို့သည်ဖုံးလန္တာဝတ္တရှင်မြူဝုံမုံလူးလေကြည်နူးဝဲကြုံဖူးပွင့်ညကုန်သည်ဖြစ်၍သူကန္တကလေအောင်လေတဲ့ရောရှက်တင်ပြပိတိတိဟုသောယနန်းတို့သည်ပဝါယံတုကောင်းစွာမဲ့သွေးကြိုင်လိုက်၍နေကြပါစေကုန်သတည်း